အားလုံးပဲမင်္ဂလာပါခင်ဗျာ NC လက်မှတ်ရေးထုတ်ထားတဲ့တိုင်းရင်းသားလက်နက်ကိုင်ခုနှစ်ဖွဲ့ရဲ့တင်းကျုံနေမိပါကိုပိုင်အုပ်ချုပ်ရေးစနစ်စတင်မယ်လို့ RCS ဥက္ကဋ္ဌရန်စွတ်ကပြောပါတယ်တနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရက်စရီသဘောတူညီမှုစာချုပ် NC လက်မှတ်ရေးထုတ်ထားတဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့ခုနှစ်ဖွဲ့ကတင်းကျုံထားတဲ့နေမိတွေမှာကိုပိုင်အုပ်ချုပ်ရေးစနစ်စတင်ထူထောင်သွားမှာဖြစ်ကြောင်း RCS ဥက္ကဋ္ဌဗိုလ်ချုပ်ကြီးရန်စွတ်ကပြောကြားလိုက်ပါတယ်ယနေ့မလ18ရက်ကနေစတင်ပြီးတော့မလ19ရက်နေ့အထိတိုင်းနိုင်ငံချင်းမမြို့မှာကျင်းပလျက်ရှိတဲ့တနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရစေသဘောတူစာချုပ် NC လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့ဖွဲ့စည်းခုနှစ်ဖွဲ့ရဲ့မျက်နှာစုံကြီးအစည်းအဝေးမှာ 7NC SEAO Summit အဖွဲ့နှုတ်ဆက်မိခွန်းစကားပြောကြားရေးမှာတဘာပတိဗိုလ်ချုပ်ကြီးရွှေစစ်ကတွေ့တင်ပြောကြားခဲ့ရတယ်ဖြစ်ပါတယ်မိမိတို့ခုနှစ်ဖွဲ့ရဲ့ထိန်းချုပ်တဲ့နယ်မြေအသီးသီးမှာမိမိတို့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ရအုပ်ချုပ်ရေးစနစ်နဲ့စတင်အုပ်ချုပ်သွားမှာဖြစ်ပါတယ်မီယိုဒေတာတွေမှာရှိနေကြတဲ့လူမှုတွေအတွက်အုပ်ချုပ်ရေးလုံခြုံရေးစီးပွားရေးပညာရေးကျန်းမာရေးစားဝတ်နေရေးအပါအဝင်အခြားဝန်ဆောင်မှုလုပ်ငန်းများကိုဆောင်ရွက်သွားမှာဖြစ်ပါတယ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုတဆင့်ပြီးတဆင့်တည်ဆောက်သွားရမှာဖြစ်ပါတယ်တစ်ဖက်မှာလည်းမိမိတို့ခုနှစ်ဖွဲ့ကြားမှာတူတာတွေလို့မတူတာတွေခွဲလို့ဆိုတဲ့မူအတိုင်းဆက်လက်ဆောင်ရွက်သွားဖို့လိုအပ်ပါတယ်လို့ဗိုလ်ချုပ်ကြီးရွှေစွတ်ကတဆယ်ထဲမှာပြောကြားသွားပါတယ်